အားလုံးမင်္ဂလာပါ UK Match TV Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ပဲဒါ Breaking News အနေနဲ့တော့ Ranger အသင်းရဲ့နီးပြား Steven Gerrard က Aston Villa အသင်းရဲ့နီးပြားအဖြစ်တရားဝင်ခန့်အပ်လိုက်ပြီဖြစ်ပါတယ်42နှစ်အရွယ်ရှိတဲ့ Steven Gerrard ဟာ2018ခုနှစ်တုန်းကကစားမဘွားကနေအနားယူခဲ့ပြီးတဲ့နောက် Ranger အသင်းနဲ့အတူအောင်မြင်မှုတွေရရှိခဲ့ပြီးမှ Premier League ကိုတကြောပြန်လဲရောက်ရှိလာပြီဖြစ်တယ်Steven Gerrard ကကစားမဘွားလီဗာပူးမှာတစ်လျှောက်လုံးကစားခဲ့ပြီးတော့မှနောက်ဆုံး200အထိကို LA Clasico သွားပြီးတော့ကစားမဘွားကုန်ဆုံးခဲ့တယ်။ American ကပြန်လာပြီးတဲ့အချိန် Major League ကထွက်လာတဲ့အချိန်မှာ Gerrard ဟာထိတ်တန်းဆင်းရှိတဲ့ club တွေကိုစတင်ခြေလှမ်းဖို့အတွက်သူ့အနေနဲ့အလဲလက်အသေးငယ်လေးတစ်သိန်းမှသူစပြီးတော့အတွေ့အကြုံယူဖို့လိုအပ်တဲ့အတွက်ကြောင့်ပြိုင်ဆိုင်မှုပြင်းထန်မှုတိတ်မရှိပေမဲ့လည်းဒါသူ့အတွက် challenge ဖြစ်လာနိုင်တဲ့ Scotland League ကိုသူရွေးလိုက်တယ်။ Scotland ကအဲ့ဒီအချိန်တုန်းက Steven Gerrard ရောက်လာတဲ့အချိန်မှာ Ranger ကသူ့ League မှာဗန်နိုင်းဆိုင်အခက်ခဲတွေကြောင့်ဒေဝါလီခံလို့သူတို့က Scottish Champions Premier League ကနေဟိုးအောင်ဆုံးကိုတန်းဆင်းခဲ့ရတယ်ကျွန်တော်မှတ်မှတ်ရရလွန်ခဲ့တဲ့၄နှစ်ကျော်၅နှစ်လောက်က Ranger က Scotland League မှာတကယ့်ကိုအရှိန်အဝါကြီးတဲ့6နှစ်ပတ်ဝန်းကျင်လောက်ပေါ့အရှိန်အဝါကြီးတဲ့အသင်းသင်းမှာဒါပေမဲ့လည်းဗန်နိုင်းဆိုင်ရာအခက်ခဲတွေကြောင့်လုံးဝကိုပြန်လဲလက်ပတ်နိုင်ခြင်းမရှိတဲ့အတွက်ဒါတန်းဆင်းရမယ့်အခြေအနေမျိုးနဲ့မဲပေးခွဲရတယ်ဆိုတော့ Administration လို့ခေါ်တဲ့ဒါဒါဘီလိုဗန်နိုင်းအခက်ခဲတွေကြောင့်အမှန်တော့မဲ့အခြေအနေမှာတန်းဆင်းပြစ်ဒဏ်မှာချဖို့စဉ်းစားထားတယ်ဒီနေရာမှာScotland League အသင်းတော်တော်များများအားလုံးရောအောက်တန်းအသင်းတွေအားလုံးကိုပါပေါင်းပြီးတော့မင်းနိုင်ကြတယ်ဗျာ Ranger အသင်းဘယ်မှာတန်းဆင်းရမလဲဆိုတဲ့အချက်ကိုမင်းနိုင်ကြတဲ့အခါမှာအားလုံးကတညီတညွတ်တဲ့ Ranger အသင်းကိုအောက်ဆုံးတန်းထိကိုဆင်ကိုင်းလိုက်တယ်ဆိုတော့ Ranger ကအောက်ဆုံးတန်းကိုရောက်သွားတယ်အဲ့ကစလို့တဖြည်းဖြည်းနဲ့ build လုပ်လာရင်းက Steven Gerrard က Ranger Scottish Premier League ကိုပြန်တက်လာတဲ့နှစ်မှာသူစပြီးတာဝန်ယူတယ်စပြီးတာဝန်ယူတဲ့နှစ်မှာသူပထမဆုံးရာသီမှာဒါ Celtic နဲ့အကျိတ်နယ်နဲ့သူ Scotland League မှာအမှတ်ပေး Champion ဖြစ်ပေနဲ့သူဒုတိယရခဲ့တယ်သူ့အတွက်တိုးတက်မှုတွေရှိလာတဲ့အချိန်မှာ Steven Gerrard ကပြီးခဲ့တဲ့ရာသီမှာ Ranger ကို100%လုံးမှာ33ပွဲနိုင်5ပွဲသေရင်စကော့တလန်အမှတ်ပေးချန်ပီယံဖြစ်တယ်စကော့တလန်အမှတ်ပေးချန်ပီယံကို Celtic က10နှစ်မှာ9နှစ်ဆက်တိုက်ရထားတာ9နှစ်တောင်မှ Treble နဲ့အဲ့လိုရတာဗျစကော့တလန်လီဂ Totally Dominate လုပ်ထားတဲ့ Celtic အသင်းရှိကနေ Gerrard ရဲ့ Ranger အသင်းကရောက်လာခဲ့ပြီးတော့မှချန်ပီယံဖြစ်သွားတယ်နောက်တစ်ခုက2018-19ခုနှစ်မှာပဲ Old Firm Derby မှာ Ranger က Celtic ကိုပထမဆုံးပြန်နိုင်ခွင့်ရတယ်အဲ့လိုနဲ့ပဲ Ranger လက်ထက်မှာသူတော်တော်လေးအောင်မြင်ခဲ့တယ်ကလပ်သင်းကို Europa League ရောက်အောင်ပို့ပေးတယ်အုပ်စုစင်းတွေရောက်အောင်ပို့ပေးတယ် Steven Gerrard က193ပွဲ Ranger အသင်းကိုသူကင်ခဲ့တယ်125ပွဲ9ပွဲရပြီးတော့42ပွဲတည်26ပွဲရှုံးတယ်ပါဆန်တေ့ချ်ကကြည့်ရင် 64.8% ဆိုတော့ဒါတော်တော်လေးကောင်းတယ်အမှတ်ပေးချန်ပီယံဆူပလိုက်ရတယ်ဒီချက်က Steven Gerrard အဖို့ကို Premier League club တွေကစိတ်ဝင်စားစေတဲ့အချက်ပဲဆိုတော့ Premier League ရဲ့ legend ကစားမတစ်ယောက်လည်းဖြစ်တဲ့သူ့အနေနဲ့2018ခုနှစ်မှာ Ranger နဲ့စပြီးတော့စာချုပ်ချုပ်တဲ့အချိန်အတုံးက၄နှစ်စာချုပ်နဲ့ချုပ်တယ်သူစစချင်းရောက်ပြီးတဲ့အချိန်မှာ Grimby Marty ဆိုတဲ့နီးပြရဲ့လက်ထက်ကနေသူစပြီးယူခဲ့တယ်အဲ့ကစလို့သူ့ရဲ့နီးပြအဖွဲ့ဝင်တွေကလည်းကျွန်တော်မှတ်မှတ်ရရ2001တုန်းက Gerrard Houllier အသင်းမှာအရေးပါတဲ့ခြေစွမ်းပြကစားခဲ့တဲ့ McAllister ကိုသူ့ရဲ့လက်ထောက်နီးပြဖြစ်ခန့်နဲ့အိုက်ကာဆာလို Ranger ကတောင်းလျှောက်ကိုတိုးတက်နေတဲ့ကနောက်ဆုံးမှာ Steven Gerrard အသင်းကအမပေးချန်ပီယံကတဆင်တကယ့်ကိုအဆင့်တန်းရှိတဲ့ Scottish club ဖြစ်လာတယ်ဆိုတော့ဒီအချိန်မှာ Aston Villa အသင်းကလည်းသူ့ဒုက္ခနဲ့သူပဲ Royalty မှာ Jack Grealish ကိုပေါင်တန်းတရာနဲ့ British ဆိုင်ချိန်နဲ့ရောင်းလိုက်တဲ့အချိန်မှာပြန်လဲအားဖြည့်ထားတဲ့ recruitment ပိုင်းမှာလည်းအားကောင်းတယ်ဒါပေမဲ့ Aston Villa အသင်းမှာ Chelsea ရဲ့ဂန်နိုရင်ကစားမှ John Terry ထွက်သွားပြီးတဲ့အချိန် Dean Smith ရဲ့လက်ထောက်နီးပြမရှိတဲ့အချိန်မှာ Dean Smith ကပြီးခဲ့နှစ်ကခြေစွမ်းမျိုးမရှိတော့ဘူးဗျာတော်တော်လေး struggle ဖြစ်နေမှာနောက်ဆုံးမှာ Villa ဟာအဆင့်16နေရာကိုရောက်သွားပြီးတော့အချင်းကြီးတော်တော်ဆိုးသွားတယ်အဲ့အတွက်ကြောင့် Aston Villa ဘက်ကသူ့ရဲ့နီးပြ Dean Smith ကိုထုတ်ပယ်ဖို့ဆုံးဖြတ်လိုက်ပြီးတော့ Steven Gerrard အပါအဝင်ထိတ်တန်းနီးပြနေနဲ့ဆွေးနွေးတယ် Gerrard ကိုယ်တိုင်ကလည်း Premier League ကိုတကြော့ပြန်လာခြင်းနဲ့ Villa ဆိုတာက Premier League မှာတော်တော်လေးအရှိန်အဝါကြီးတဲ့အသင်းအဲ့အတွက်ကြောင့်သူဟာ Premier League မှာထိတ်တန်းအဆင့်ရှိတဲ့အသင်းတစ်သင်းမရောက်ရင်တော့မှဂျားတဲ့ကအသင်းတစ်သင်းကိုသူကင်နိုင်တဲ့အရေးချင်းရှိတယ်လို့ယုံကြည်ခဲ့တယ် Scotland League မှာ9နှစ်ဆက်အမှတ်ပေး Champion ဖြစ်ထားတဲ့ Celtic ရဲ့ Dominate မှုကို25မှတ်အတာနဲ့ပြီးခဲ့တဲ့ရာသီက100%လုံးရှုံးပွဲမရှိတဲ့ Champion ဖြစ်ခဲ့တယ် Ranger အသင်းကနေ Aston Villa ကသူတို့နီးပြသေးရဖို့ Gerrard ကိုခေါ်ဖို့ကြိုးပမ်းတဲ့အခါမှာဆွတ်ဆွတ်ပေါင်းရောချင်းငွေက Gerrard ကိုခေါ်တဲ့အတွက်ကြောင့် 4.5 သန်းလောက်ထိပေးရတယ်ဂျာဗီကိုဘာဆိုနာခေါ်တော့ယူရို5သန်းကျော်ပေးရတယ်။ဗီလာကရောဘတ်တိုမာတီနက်ဆိုတခြားနီးပြတွေလည်းခေါ်တယ်။ဒါပေမဲ့ဂျရက်ကိုပိုသဘောကျလို့ဂျရက်ကိုခေါ်တယ်။ဆိုတော့ဂျရက်ကလည်းတကယ်တော့သူ့ရဲ့ကစားမပွားပရီးမီးယားလိမှာအက်စတန်ဗီလာတို့ကသူ12ဂိုးသွင်းနိုင်ခဲ့ဘူးတယ်။12ဂိုးဆိုတာသူသွင်းခဲ့တဲ့အသင်းတွေထဲမှာအများဆုံးသွင်းနိုင်ခဲ့တာ။မှတ်မှတ်ရရ2009ခုနှစ်တုန်းကဂျရက်ကဟက်ထရစ်တောင်အက်စတန်ဗီလာဘက်ကိုသွင်းခဲ့ဘူးတယ်။ဆိုတော့အခုစတီဗင်ဂျရက်ကသူ့အက်စတန်ဗီလာနီးပြအဖြစ်ဒီတစ်ပတ်ကံမဲ့ပွဲကိုသူကင်တွယ်ခွင့်ရမယ်။နိုင်ငံတကာပွဲတွေပြီးတာနဲ့လာမယ့်ဒီဇင်ဘာ17ရက်နေ့မှာ
ฟีกวนกูตัวบีโดแอสตันวิลล่านี้ยายาทูเน่ลิบาบูกูตัวยินเซียมาบ้านาก้ามายากันกลอนาจินยากันกลอนเนี่ยมาซาทูขันยามเบดูลูที่เบจินขันยาเดซีบินเจอร์ตัวแอสตันวิลล่ามาตัวจงนี่เอามีมูรีตัดตัวลีกูยูบีเดคามาลิบาบูพีตัดติดตัวเมมากาโรจระกูลิบาบูนี้ยาพีพียงเลตัวมีจ่าเดอาเบพีพีตัดซีบินเจอร์ตเนี่ยทีเซมบาสตีเนี่ยมาแอสตันวิลล่ากาลิบาบูยังฟีกวนกูลาเดคาตูบอกูบลูเรสเซชันลงเลยลัมเปก้าเชลซีมาจ้าชงเก็บแม่เจอร์ตยาวโยแต่เส้นนี่เนี่ยตั้งแต่ตั้งการนี่ไปเอามีมุสซาติอยู่ด้วยตู้เย็นนี้เบียบวกสับปีชิลันไหนมาเป็นตัดดีกาโยบลูนิจ่าเลยเจอร์ตนี่เนี่ยแต่จโนมีนาบอกว่ากระทำมาบอกมาเจอร์ตก็ตะเคียงกูเก่าเนี่ยลีดเชื่อชีเดอพี่ว่าชีเดกระทำมาที่ยาวพี่ดีตู้บ้าเจ้าตั้งแต่ตั้งกูอุสาวเนี่ยป่าบ้าจโนแม่แม่ยายาสมิฮอบีเอเย่เนียกันเนี่ยตู้กูช่วยไปเลยเด็ดตั้งก่อนตรงยาทัวอัตยันเงี้ยล้อเนี่ยแต่เป็นแม่เล่ลิบาบูกูทริปทูโลดีตะเคียงกูเก่าโมเนี่ยสวนสาวเยี่ยมอยู่เอามีมุยาสวนสาวปีเกมตูมิโอพี่อารมณ์กาเลมิโอเลนทาร์สโลทุกกระทำมาปวดชาวบ้าเอามีเนี่ยแต่ในดัตคูที่ดูยากเกมเป็นพรีเมียร์ลีกแชมเปี้ยนสุดท้ายกูตูมิยากเกมนี่สั้นสุดเลยเนี่ยเพราะนั่นโรจายเลทามาตุลดูยายาดิทั้งเป็นแชมเปี้ยนลีกพลากูปูสวยเลยแชมเปี้ยนลีกบอลลูบอลแต่เดอเอฟเอกามาจุดมันมายายาวัสังกูเป็นดีส่งพี่มาในตัวเรื่องปวดงกานัทองกาคุณเนี่ยรัฟฟี่เบนิเดสเลทกันในตัวงกาเวจิกาสแลงกันตัวร้านเอาโอลิมปิอาโกเบกูเวจิกาสแลงกันตัวเรื่องแชมเปี้ยนลีกโอซูนาโซส่งพี่ป่วยป่าวเองแต่แกยีบารีอิสตันบูลเย่กองไทยกูรีฮาสตีฟินเจอร์กูอเมียมีสิเดตุงกูรีเบโซเจอร์ก็ตะแกกู proper leadership ยาวพี่เดสตรองคาริตาอพี่ชีเดตูลิบาบูกซามบาร์ดิโยชัยยากรามาดิมิลังกาลูตุรมยามยายอัตันฮารอบยาตัมยูบยา slightly different บ่ดาบิเมลิบาบูเนอองเมียมยาสวายาชิเกเดสตีฟินเจอร์ตะยาวเรนเจอร์มีกานีตูเยนีบยาบัวสะติบูถ่ำมันอเสมิเนอะนีเนอัสตันวิลากูยวยเฉไลบีโซบีลาอะเดนปายชินบักกะเลกรามาอะชูกูตรุขออยู่เบเมอะกูลอลอเซมาเจเรกา3นิควဲซาจุงเนวิลากูไกเมวิลามาตู3นิควဲอะตวยมาตูซ้อนซองปะมากะดีเนยาดีตวยมาตู top 10ตวยวนยองลงอะဆောင်ရသည့်ဈေးကွက်မှာတော့သူ့အတွက်ဘတ်ဂျက်အနေနဲ့အသုံးစရိတ်ကပေါင်တန်း20နဲ့တန်း50လောက်ထိသူတို့တိုးပေးမယ်ဆိုတဲ့သတင်းတွေလည်းရှိတယ်ဆိုတော့ Aston Villa အသင်းကအမှန်တမ်းပြောရင်တကယ်တော့မညံ့ဘူးဗျတိုက်ရှိပိုင်းမှာ Danny Ings ရှိတယ် Oliver Kean ရှိတယ်ဗျာဒီကြားထဲမှာ Bertrand Traoré တို့လိုကစားသမားတွေရှိတဲ့အပြင်ကွင်းလယ်မှာလည်း Douglas Luiz တို့ John McGinn တို့လိုကစားသမားတွေအပြင်တကယ်ကိုအားကောင်းတဲ့တောင်ပံကစားသမားတွေလည်းရှိတယ်တစ်ဖက်မှာလည်း Target တို့ Matty Cash တို့အပါဝင်စာနာဘက်မှာ Tyrone Mings တို့ Consar တို့ကိုသမား Emi Martinez နဲ့တကယ်ကိုအရေးသွေးမြင့်တဲ့ quality ကစားသမားတွေကိုပိုင်ဆိုင်ထားတဲ့အသင်းဆိုတော့ Steven Gerrard ရဲ့ Ranger အသင်းမှာထက်တောင်ပိုကောင်းတဲ့ကစားသမားတွေကိုရှိတယ်ဒီအတွက်ကြောင့် Liverpool နဲ့အတူအောင်မြင်မှုရခဲ့ပြီး Ranger မှာနီးပြားဘွားစခဲ့ပြီးတော့မှတရာသီလုံးရှုံးပွဲမရှိဆန်ချိန်နဲ့ချန်ပီယံဖြစ်တဲ့ CB Gerrard တယောက် Aston Villa နီးပြားမှာစပြီးတော့ကြိုးစားရင်းကတစ်ချိန်ချင်းမှာ Liverpool ရဲ့ Klopp နေရာမှာအစားထိုးနိုင်မဲ့သူဆိုပြီးတော့လေမဖြစ်နိုင်ဘူးလို့လည်းဘယ်သူမှပြောလို့ကိုမရဘူး။ဒါကြောင့်လေ Gerrard ကို Liverpool ပြည်သက်တဲ့အားလုံးကသူတို့အသင်းမှာပြန်လဲမြင်ကျင်ကြတဲ့အတွက်ပဲ။ဒါပဲဖြစ်ဖြစ်ဒါ Aston Villa ကိုရောက်လာပြီး Premier League မှာလည်းဒါပြန်ဆိုင်မှုပြင်းထန်တဲ့နီးပြားတွေကြားထဲမှာ Lampard ကရှာမခံနိုင်ခဲ့သလိုမျိုး Steven Gerrard ကကောင်းကောင်းတောက်ခံနိုင်မလား? Manchester United မှာဆိုရင်ပြာ Ole Gunnar Solskjaer ကသူတို့အသင်းရဲ့နီးပြားကိုကိုင်နေတယ်။ Wayne Rooney ကအောက်တန်းကဒါဘီမှာကိုင်နေတယ်။ Lampard ဆိုရင် Chelsea နီးပြားတယောက်နေနဲ့ကကိုင်ခဲ့ပြီးတော့မှကန်ဆိုးလို့သူထွက်သွားရပါမယ်။ Arsenal ကလည်း Patrick Vieira ဆိုရင် Christian Bale တစ်ဖက်က Mikel Arteta တို့ဘာလို့ကိုင်ထားတယ်။ဆိုတော့သက်ဆိုင်ရာအသင်းတွေကနီးပြားတွေဖြစ်နေတဲ့ချိန် Steven Gerrard တယောက် Premier League မှာအောင်မြင်မှုတွေပြန်လဲရရှိနိုင်များပေးသက်တည်နေနဲ့ဘယ်လိုမြင်ကြလဲ။ဒါ Gerrard ရဲ့ဒါ Premier League တကြောပြန်ခီးကရောဘယ်လိုအဆုံးသတ်မလဲ။ပေးသက်တည်နေနဲ့ကိုယ့်ရဲ့မြင်လေးတွေကိုကိုယ်မှမဝင်အောင်ပတ်ချပေးကြပါအားလုံးကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမည်